အရှင်ဖြစ်မြန်မာနိုင်ငံမှာကျင်းပမယ့်2024ကမ္ဘာပလာခြေဆစ်ပွဲအတွက်ကွင်းထဲမှာလုံခြုံရေးအင်အား1500ဝန်းကျင်လောက်အသုံးပြုသွားမယ်လို့သိရပါဗျာ။ အဲ့ဒီအင်အား1500အတွက်မြန်မာနိုင်ငံရဲ့တပ်ဖွဲ့လုံခြုံရေးကော်မတီဝန်ထမ်းတွေအဖြစ်လိုအပ်ပေးလူငယ်တွေလည်းပူးပေါင်းပါဝင်ပေးကြပါပါ။ဒီဘွေးကဘုံကြီးရောစီတင်ထားတယ်။စီတင်ထားတာမှာအရင်ကတော့ကျွန်တော်တို့ဒီလိုမျိုးဆိုရင်အင်အားတွေပါတယ်ဒီ CCTV တွေပါတယ်အဲ့ဒါတွေကဘုံရှိထားပြီးသားဒါတခုတွေနဲ့ကျွန်တော်ပိတ်သက်ကိုမေ့တာရခံမှာတခုရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ကလည်းရှင်တော့ဟိုပိတ်သက်ကမိုးကမိုးရပြီဖြစ်တဲ့အတွက်ထီးပန်လာပြီလောက်အဲ့ဒါထီးစားဖို့မိုးကယူလာပြီးကို အဲဒီမှာနိုင်ငံဘလုံးဘုရားကနေပြီးတော့ပိတ်သက်ကိုအထူးလည်းမေတ္တာရပ်ခံပါတယ်။ဒါဖြစ်ဆိုမိုးရပြီဖြစ်တဲ့ပိတ်သက်မှာဆိုတာထီးရို့ဟိုတင်းတာရှိမယ်ပြန်တိဟိုထီးရို့ပိုကြီးတင်ပေါ်ပေးမိဘူး။အောက်မှာပဲတင်းတာရှိမှာပေါ့။ရှေ့ဟာကြရင်ပြောတော့ဒါတခုထီးပြောင်းသွားရှာမှာဆိုတာပေါ့။ပေါင်းစုံနေနေရတော့ထီးအစားကိုဘိုးကယူလာပြီးအောင်လုံးပဲလို့ကျွန်တော်နိုင်ငံဘလုံးဘုရားကိုပူဇော်တရား
မနက်ဖြန်တော့ရန်ကုန်မြို့တူဝနအားကစားခွင့်မှာအင်ရှင်မြမသည်ဟာဂျပန်အသင်းနဲ့ရှင်ပြန်ရမှာဖြစ်ပါတယ်ဂျပန်လူမျိုး3000ခန့်ကလည်းကွင်းတင်ကိုလာရောက်အားပေးဖို့ရှိနေပြီမြမပြည်သက်ကတော့အင်အား1000ခွဲလောက်ရှိမယ်လို့ခန့်မှန်းထားရလို့ဆိုပါတယ်ဒါပြင်လာရောက်ကြည့်ရှုကြမယ့်ပရိသတ်တွေအနေနဲ့လည်းအပြန်ခီးစဉ်အစဉ်ပြေဖို့အတွက် YB အစီအ50စီစဉ်ထားပါသေးတယ်။မနေ့ပြန်ကွင်းထဲရောက်လာကြမယ့်ပရိသတ်တွေအနေနဲ့ထီးစားမိုးကောက်ကိုသာယူဆောင်လာတဲ့နောက်နဲ့အန်ဒီရဲ့ဖြစ်စေနိုင်မယ့်အလန်တိုင်းဒုတ်တွေကိုယူဆောင်ခွင့်မပြုထားဘူးလို့လည်းသိရပါပါတယ်ရှင်။